င်္ဂလာပါခင်ဗျာဒီနေ့မှာတော့ Hampus account ဖွင့်ခြင်းနေတဲ့နေ့ကိုပြပြပေးသွားမှာဖြစ်ပါတယ်ကိုယ်တိုင် account ဖွင့်ခြင်းတဲ့သူတွေအတွက်ဒီဗီဒီယိုလေးကအထောက်အကူဖြစ်မယ်လို့မျှော်လင့်ပါတယ်ခင်ဗျာ account ဖွင့်ရန်အတွက်အဖွဲ့ဝင်ရင်ကိုနှိပ်ပါအဲ့နောက်မှာတော့အမှန်ချစ်အားလုံးချစ်ပြီးနောက်တူကိုနှိပ်ပါလူမျိုးနေရာတွင်မြန်မာကိုရွေးချယ်ပြီးနောက်တူကိုနှိပ်ပါဖုန်းနံပါတ်ဖြင့် account ဖွင့်မည်ကိုရွေးချယ်ပြီးနောက်တူကိုနှိပ်ပါဖုန်းနံပါတ်ထည့်ပြီးအတူပြုနံပါတ်ပို့ရန်ကိုနှိပ်ပါ message ကြလာသည့်ကနန်းလေးလုံးကိုထည့်ပြီးအတူပြုပြီးကိုနှိပ်ပါ login password ထားသည့်အခါအင်္ဂလိပ်အက္ခရာကနန်းအထူးသင်္ကေတပါအောင်ထည့်ပါနှစ်ကြိမ်ရိုက်ထည့်ပြီးနောက်တူကိုနှိပ်ပါပတ္တနာကုတ်ထည့်ရသည့်နေရာတွင် hampus ကိုရိုက်ထည့်ပြီးနောက်တူကိုနှိပ်ပါနောက်တစ်ဆင့်သို့သွားရန်ကိုနှိပ်ပါအကောင့်ဖွင့်သည့်အခါ passport သို့မဟုတ် ID card ဖြင့်အကောင့်ဖွင့်လို့ရပါတယ်ကျွန်တော်ကတော့ passport နဲ့အကောင့်ဖွင့်မှာဖြစ်တဲ့အတွက်ကြောင့်မလို့ passport ကိုရွေးချယ်ပြီးနောက်တူကိုနှိပ်ပါ passport နံပါတ်နဲ့ passport တက်တန်းကုန်စွဲရကိုထည့်ပြီးနောက်တူကိုနှိပ်ပါနာမည်မွေးတက်ကလေးကြားမှရွေးချယ်ပြီးနောက်တူကိုနှိပ်ပါအလုပ်အကိုင်ရွေးချယ်ပြီးနောက်တူကိုနှိပ်ပါလိပ်စာဖြည့်ရန်ဓာတ်ရိုက်ဝင်ခြင်းကိုနှိပ်ပြီးနောက်တူကိုနှိပ်ပါလိပ်စာအပြည့်စုံထည့်ပြီးနောက်တူကိုနှိပ်ပါစတင်ခြင်းကိုနှိပ်ပြီးရှေ့မှာ passport ကိုရွေးချယ်ခဲ့တာဖြစ်တဲ့အတွက်နိုင်ငံခြားသား passport ကိုရွေးချယ်ပြီးနောက်တူကိုနှိပ်ပါအဲ့နောက်မှာတော့မှတ်ပုံတင်ရိုက်ခြင်းကိုရွေးပါ passport စာရင်းသွင်းရန် application နဲ့ကင်မရာနဲ့ရိုက်ပြီးစာရင်းသွင်းလို့ရတယ်လို့မျိုးရိုက်ပြီးသားတက်ပုံရှိရဆိုလို့ရှိရင် gallery ထဲမှာရယူပါကိုရွေးပါအဲ့နောက်မှာတော့ bank account စာရင်းသွင်းခြင်းကိုနှိပ်ပါစစ်ချင်းကိုနှိပ်ပြီးမိမိပြုလုပ်လို့ဒီငွေလဲလျှို့ဝှက်နံပါတ်ကနန်း6လုံးအား2ကြိမ်ရိုက်ထည့်ပါနောက်မှပြုလုပ်မည်ကိုနှိပ်ပါဒီစစ်တည်ပြီးသွားပြီဆိုလို့ရှိရင်တော့ Hampus account ဖွင့်ခြင်းပထမပိုင်းပြီးဆုံးသွားပြီဖြစ်ပါတယ်ဒီစစ်မှာဆိုလို့ရှိရင်တော့ bank account ချိတ်မထားဖြစ်တဲ့အတွက် Hampus Pay Wallet ထဲကိုငွေဖြည့်ပြီးတော့မှအသုံးပြုနိုင်မှာဖြစ်ပါတယ်ဒုတိယပိုင်းမှာတော့ Hampus account ထဲမှာမိမိ bank account ကိုဘယ်လိုချိတ်ဆက်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့မှပြပြပေးသွားမှာဖြစ်ပါတယ် bank account ချိတ်ရန် account စစ်ဆေးခြင်းကိုနှိပ်ပါ bank account မှတ်ပုံတင်ခြင်းကိုနှိပ်ပြီးမိမိချိတ်လို့ဒီဘဏ်နာမည်ဘဏ်အကောင့်ကိုရိုက်ထည့်ပြီးနောက်တူကိုနှိပ်ပါမိမိဘဏ်အကောင့်ထဲကိုတဝန်နဲ့အတူအိတ်ရှိကနန်းသုံးလုံးကြာလာပါမည်အိတ်ရှိကနန်းသုံးလုံးကိုထည့်ပြီးနောက်တူကိုနှိပ်ပါငွေလဲလျှို့ဝှက်နံပါတ်6လုံးရိုက်ထည့်ပြီးနောက်တူကိုနှိပ်ပါအမှန်ချစ်အားလုံးချစ်ပြီးနောက်တူကိုနှိပ်ပါ Gmail သို့မဟုတ် email ထည့်ပြီးနောက်တူကိုနှိပ်ပါမိုဘိုင်းဖုန်းအထောက်အထားဖြင့်အတည်ပြုခြင်းကိုနှိပ်ပါမိုဘိုင်းဖုန်းအထောက်အထားဖြင့်အတည်ပြုတာဖြစ်တဲ့အတွက်မိမိဖုန်း SIM ကတ်က ID ကတ်နဲ့ပြုလုပ်ထားတဲ့ SIM ကတ်ဖြစ်ရပါမယ်။ဖုန်းလိုင်းအမျိုးအစွာမှန်ကန်စွာရေးချယ်ပြီးမွန်ကြိုတို့အင်ဂျင်ဟာကီကိုနှိပ်ပါ။အဲ့ဒီနောက်မှာတော့နာမည် ID ကတ်ရှေ့ကနန်း6လုံး၊နောက်ကနန်းရှေ့တလုံး၊ဖုန်းနံပါတ်၊ဘဝမ်းမွန်ကြနေရာမှာပြထားတဲ့နံပါတ်အတိုင်းရိုက်ထည့်ပြီး Walking ကိုနှိပ်ပါ။ Message ကြလာတဲ့ကနန်း6လုံးကိုထည့်ပြီးအင်ဂျင် Walking ကိုနှိပ်ပါ။အဲ့ဒီနောက်မှာတော့ ERS အတည်ပြုခြင်းတောင်းဆိုခြင်းကိုနှိပ်ပါ။ဖုန်းဝင်လာတဲ့အခါဖုန်းကင်ပြီး ERS ညွှန်ကြားချက်အတိုင်းမိမိမွေးတက်ကလေး6လုံးသို့မဟုတ် ID ကတ်ရှေ့ကနန်း6လုံးအားရိုက်ထည့်ပေးပါဖုန်းကျသွားတဲ့အခါ ERS အတည်ပြုခြင်းပြီးပါပြီကိုနှိပ်ပါစစ်ချင်းကိုနှိပ်လိုက်ရင်ဘဏ်အကောင့်ချိတ်ဆက်ခြင်းပြီးဆုံးပါပြီ Hampus account ဖွင့်ခြင်းနည်းလမ်းလေးကိုပြပြပေးပြီဆိုတော့ကိုယ်တိုင် account ဖွင့်ခြင်းတဲ့သူတွေအတွက်အထောက်အကူဖြစ်မယ်လို့မျှော်လင့်ပါတယ်ကိုယ်တိုင်အကောင့်ဖွင့်တဲ့အခါမှာအခက်အခဲတစ်ခုခုရှိခဲ့မယ်ဆိုလို့ရှိရင်တော့ service center ဖုန်းနံပါတ်09233993935ဒါမှမဟုတ် Hampus Remittance မြန်မာ Facebook page ကိုမနက်7:00နာရီနေ့ည7:00နာရီအထိပိတ်ရမရှိဆက်သွယ်မိနိုင်ပါခင်ဗျာ